ตั้งแต่ช่วงนี้ก็สะสมดันในเนี่ยตั้งแต่ช่วงนี้ก็ได้ติดตามบทติดตามช่วยอะไรมาคู่ดอกคู่ไปจังเตะสิ่งก็มาบีติดตามบทติดตามช่วยอะไรมาส่วนสัตว์เจ้าสุราที่นั่นเนี่ยต้องเนี่ยด้วยมาไปที่เด็กคุยยากให้บูชาได้ปะคู่ดอกจังเนี่ยไปเลยยาลูกลีดีคุยยากให้พี่เนี่ยจับไปเลยจังไปเลยยาลูกชุดกลีดีสูมูลาลูกเนี่ยเจ้าเนี่ยลูกดีกลีดีเนี่ยลูกดีแบบยันลูกเนี่ยจับไปอ่ะที่เนี่ยแทนมาบอกเลยจังเนาะพี่แค่นี้ก็จังป่าวินที
จองแท้มามาจนเราก็ดีเสียมาดีปุ๊บพี่ไล่ได้ป้ายกาจนเราแชมป์เนี่ยใช่ไหมวะเนาะจันทร์ตรงใช่ไหมไม่เป็นใช่ไหมตัดเชลีใช่ไหมวะเนี่ยไอ้ที่เจียวเดียวรอจันทร์เราจ้องเสียมาเลยรอคนลงรอปุ๊บพี่ไล่เดียววะเนี่ยที่โควิดก็เปลี่ยนไปรอแต่เปลี่ยนพอลาดอสิที่กูทุกข์ท่าจ้องตัวละก้อนที่มูลาได้จ้องรูปย้อมวะเนี่ยไอ้ที่จ้องเนาะคนลงก็ยาจีคนลงไปท่าได้ขาจะรอคนลงที่เสียมาเลยคนลงเปลี่ยนขอยาละบ่โอเคဒီတော့ကုတုကုတာကြောင်းဖွင့်နေထားတဲ့ဝီလန်နဲ့ကြည်ရော်တွေမှာကိုဗစ်ဆိုတဲ့ရောဂါကိုရွာကန်တွေကကောင်းကောင်းမသိကြပါဘူး။ဒါကြောင့်စာနေညောင်းကိုပါလုတ်ပိတ်လိုက်တာလဲဆိုပြီးရွာကန်တွေကမေးခွန်းထုတ်နေကြပါတယ်။မိုင်းနိုင်လောင်းအောင်ကပြီးခဲ့တဲ့နှစ်မှာတော့ရှမ်းပြည်နယ်တောင်ပိုင်းကာလီမြို့နယ်ခဲကနမ်ခိုက်ကြည်ရော်မှာဒီနေ့စာနေညောင်းဖွင့်မယ်ဆိုပြီးကတိပေးထားသူပါ။ဒါကြောင့်တူအပါဝင်ရွာသားတွေကလည်းကုတုကုတာအာကိုနဲ့စာတင်ကျောင်းဆောင်ကိုလှုပ်ဆောင်ခဲ့ကြပါတယ်။ဒီနေ့စာနေညောင်းမဖွင့်လိုက်ရတော့သူ့ကိုကြည့်ရတာတွေကမေခွန်းထုတ်နေကြပါလေ။ကျွန်ရဲ့အရင်ကဒီကျောင်းကိုဆောက်ရအောင်တော့ဟိုတယ်တယ်မှာကျွန်တော်ဆောက်ရအောင်တော့ဟိုကနလပိုက်လို့ရှိပြီကျွန်တော်တလားတော့ပဲစာတင်ဖြစ်ပြ။အဲ့ဒီကျွန်တော်ပြန်တဲ့ချိန်မှာတော့ကျွန်တော်ပြောထားတယ်။နောက်နေ့ပြန်လာမယ်လို့နောက်နေ့မှအဲ့လိုတနေ့လုံးဖွင့်မယ်လို့ကျွန်တော်ပြောထားတယ်။အဲသူတို့လည်းအဲ့လိုတီးထားတော့ကလေးတွေကြတော့အဲကျွန်တော်မိနေနေရာတိုင်းမှာတော့လာမေးရပြ။အဲ့လိုဇာရတဲ့ဘယ်တော့ကျောင်းဖွင့်မှာလဲဇာရတဲ့ကျောင်းတက်ချင်နေပြီလေ။အဲเสียไปท่าแล้วจ๋าไปแล้วเออเราเรา3ลาป้ายกระเดะไปท่าเลยสรุปคุณ6ลาป้าย9ลาป้าย10ลาป้ายเราตรุเอลอขนาดเมยบรุไม่พ่นได้อ่ะแล้วเราเราตาตะมี้รุตัดฉินเลยพี่เดะบรุสายแล้วยีนี่แล้วเน่ไปตีนท่าได้เดะเมย์กုံเรามาเอลอรออเมียนน่ะบอกเลยเปที่อย่างเผ่ก็นี่พี่รอที่2020 2021ปัญญาตินเนี่ยต้วมากุตุกุตะจองติ26จองพ่นเล่นနိုင်ผู้จี้ยาฤကိုกวินเซนจองจ้าแก่บาဒါပေမဲ့ကိုဗစ်ကြောင့်ရည်ရထားတဲ့အတိုင်းတော့ဖြစ်မလာခဲ့ပါဘူး။ဟောကကြတော့ဒီအဓိကဝေးလံခံပါတဲ့ဒေသတွေဖြစ်တယ်။အဲ့ဒီခါမှဒီကျွန်တော်တို့တချို့လက်လန့်မီတဲ့ကျေးရွာတွေတော့ဒီအကြောင်းမဖွင့်ရတဲ့အကြောင်းရင်းလေတော့ကျွန်တော်တို့ရှင်းပြတယ်။တချို့ရွာတွေကတော့လည်းဖုန်းဆက်မေးလာတာရှိရပါလေ။ဘာလို့ဆက်ဆက်မတွေမလို့သေးတာလဲ။ဆက်ဆက်မတွေဘာလို့မရောက်သေးတာလဲ။ဒါပေမဲ့တို့စီဝတော့ကျွန်တော်တို့ကအချိုးအချောင်းတွေရှင်းပြပြီးတော့မှဒီကြောင်းမဖြစ်မဖွင့်ဖြစ်ရသေးတဲ့အကြောင်းရင်းတော့ကျွန်တော်တို့ကအတန်နိုင်ဆုံးတော့လက်လန်းမီတက်တော့ရှင်းပြဖြစ်တယ်ဟုတ်ကဲ့ကိုဗစ်ကြောင့်ကြောင်းတွေပြေးလိုက်ရတယ်လို့စီးပွားရေးလုပ်ငန်းချို့ရနထားလို့အတော်လေးထိခိုက်ခဲ့ပါတယ်ထီးရန်အဖွဲ့ဟာဝေးလံခေါင်းပြတဲ့တောင်ပေါ်ဒေသတွေမှာကိုတုကိုတာစာနေကြောင်းလိုင်းလံဖွင့်လှစ်ပေးတဲ့အဖွဲ့အစည်းဖြစ်ပါတယ်တနည်းအားဖြင့်လုပ်ငန်းရှင်တွေနဲ့အလူရှင်တွေရဲ့အလူငွေတွေနဲ့ရက်တည်နေရတဲ့အဖွဲ့အစည်းဖြစ်ပါတယ်အခုတော့အလူရှင်တွေမလာကြတာကြောင့်ထီးရန်နဲ့အတော်လေးရုန်းကန်နေရပါတယ်ခက်ခဲရတော့အများကြီးတွေ့ရတယ်ဗောနော်ဥပစင်တီထားတယ်လို့ပဲဒီရန်ကဒီအလူရှင်ပေါ်မှာမိခိုးပြီးမှအဓိကကလူကယ်အလူရှင်ဗောနော်မိခိုးပြီးမှတွားရတဲ့အခါကျတော့ဥပစင်ဒီနစ်ဆိုလို့ရှိရင်တော်တော်ခက်ခဲဖြစ်တယ်ဆီမတွေလည်းမျက်နှာပူတယ်ဥပစင်9လပိုင်း10လပိုင်းလုံးကဆိုလို့ရှိရင်လည်းဆီမတွေကိုကြေးရွာပို့တော့ပို့လိုက်တယ်ပြရှင်တော့ဒီဘက်ကလည်းသူတို့လဆာလို့တော့မဆူလို့ဘူးပေါ့နော်မဟုတ်ဘူးခိုင်းစင်သူတို့ကိုပုံမှန်ပေးနိုင်တယ်ဒါပေမဲ့ဒီနှစ်မှာဆီမပေးနိုင်ဘူးဒီຫນွေຢາດີဆိုလို့ရှိရင်လည်းမပေးနိုင်ခိုင်းနေစင်တော့ຫນွေຢາດີຈ້ອງພွင့်ນະຈ້ອງພွင့်ນະလိုက်ດັ່ງນີ້ປັດລົງສາອະສິນປຽງປູປີ້ແດ່ດັ່ງນີ້ດີນີ້ກະໂຄວິດອ່ຈິນນີ້ຈ້ອງອລູຊິນນີ້ແລະຍັງແນ່ລະແດ່ສະນັ້ນດູໂຕຍດີອະດົງຊີອັດອະຄັກແຄດີຜິດແດ່ທຸລູກໍບໍ່ໄປနိုင်ຫມູທີ່ຫຍັງອພ່ວນນີ້ແລະ2013ຄຸນນີ້ກະນີ້ສັດດີພွင့်ນະລະແດ່ກູດູກູດາຈ້ອງມອງຫາອະຄຸສໍ350ຈໍຊິປີကျောင်းမ200ကျော်ကတော့အစုရစာနေကျောင်းဖြစ်သွားပြီဖြစ်ပါတယ်။ဒါကြောင့်ဒီနေ့စာနေကျောင်းဖွင့်မရတော့ကလေးအများကြီးရဲ့ပညာရေးကိုထိခိုက်လာစေပါတယ်။ဒီအပေါ်မှာတော်တော်လေးတော့ထိခိုက်မှုတွေအများကြီးရှိမှာပေါ့လေ။ကလေးတချို့ရွာတွေကပြီးခဲ့တဲ့နှစ်မှာကျွန်တော်ကျောင်းစာဖွင့်တဲ့ကုထုကုထရွာတွေကတနှစ်လေးပဲကလေးတွေကပညာရေးဆိုတာဗာလဲဆိုတော့ခုမှစပြီးမှတိမလို့ဝယ်ရှိသေးတယ်ဗောလေကျွန်တော်တော့အကြောင်းကပြန်ပိတ်လိုက်ရတယ်ဆိုတော့တော်တော်လေးအများကြီးတော့နင့်နာတယ်အဲ့ထက်မှမှကျွန်တော်အဓိကကလေးတွေပို့ပြီးတော့နင့်နာကလေးတွေတော့မှဒီကျွန်တော်အကြောင်းနဲ့ဆိုရင်ကျွန်တော်ကလေးကထောင်ကနန်းလောက်နေပါတော့တော်တော်လေးဒီနင့်နာသွားတော့ဗောလေဟုတ်
ဒီတံမော်ရီဒါဒီမှာဆိုရင်ကလင်းငယ်တွေကိုလုပ်ငန်းခွင်တွေမှာအသုံးချလေးရှိတဲ့ကြောင့်ခုလိုစာရင်းညဖွင့်ရတဲ့အချိန်မှာကလင်းငယ်တွေကလုပ်ငန်းခွင်တွေမှာပဲတာဝန်ကိုယ်စီထမ်းဆောင်ရလျက်ရှိနေပါတယ်ခင်ဗျာကျွန်တော်ကမိုင်းနိုင်ပါ